Okay ကောင်းပြီ Photoshop ထဲမှာကိုကစပြီးတော့မှ certificate ပုံဆွဲမယ်ဆိုတော့ပထမဆုံး file new ခေါ်ရမယ် file new A4 ထဲမှာဆွဲမှာဆိုတော့ A4 ပြီးသွားဆိုရင် landscape ဆွဲမှာဆိုတော့ landscape color က RGB နဲ့ဆွဲမှာဆိုတော့ RGB ဘာကြောင့်မလို့ RGB ရွေးတာလဲဆိုတော့ကို color စနစ်တွေပို့ပြီးတော့မလွယ်ကူရွေးခြင်းလို့ပေါ့ okay ကောင်းပြီနော်RGB ရွေးမယ် printing design ဖြစ်တယ်ဆိုရင်တော့ view တဲ့ proof color on ချစ်ပေးခဲ့ဖို့လိုတယ်သူကဘာရေးကြည့်တယ်လဲဆိုတော့RGB စနစ် color ကကျတော့ CMYK color အဲ့ပုံစံမျိုးသတ်မှတ်ပေးတယ် okay အဲ့တော့ကိုဆွဲမဲ့ design လေးကခုနက down ပြီးသွားပြီဆိုတော့ဒီ design လေးအဲ့တော့ Photoshop ထဲကိုဆွဲပြီးတော့ထည့်လိုက်မယ်ဒီ design လေးdesign လေးမှာအခြေခံအဖြစ်ကတော့3ပိုင်းရှိလိမ့်မယ်ပထမဆုံးပိုင်းဒီ text တွေပဲဟုတ်ပြီနော်text တွေဒီသူက all cap တာဖွင့်ထားလိုက်အများပိုင်း all cap နဲ့ဆိုတော့ပြီးတော့ဆိုတော့မှကိုကဒီမှာ cursor ချ center နဲ့ရိုက်မယ်ပေါ့နော်အဲ့တော့ဒီထဲမှာအများပိုင်း font တွေဒီသူကMicrosoft နဲ့ Adobe font လေးတွေပဲများတယ်ပေါ့နော်အဲ့တော့ကိုယ်တိုင်စမ်းကြည့်ပေးအဲ့တော့ cursor ချလိုက်မယ်နော်ခဏ Microsoft နဲ့ Adobe font ကိုနည်းနည်းလေး꿰ပြီးပြောပြခြင်းလို့Adobe font တွေလိုမျိုးအကွေးလေးတွေအတုံလေးတွေပါလာများလိမ့်မယ် okay ဒီ font လေးနဲ့သွားပေးလို့ရတယ်နော် okay အဲ့တော့အဲ့ဒါကနမူနာပြောပြခြင်း all cap နဲ့သွားပေးခဲ့လို့အဆင်ပြေတယ်ပြီးတော့ပြီဆိုရင်ဒီသူက certificate ကိုပေါ်လွင်စေချင်တာဖြစ်တော့အကြီးသုံးတာဖြစ်တော့သူ့ရဲ့အောက်ထဲမှာဒီမဲ့ဒီလိုမျိုးအသေးလေးတုံးပေးထားတယ်ပြီးတော့ရင်ဒီမဲ့2020 award ကခဏဒီအောက်ကလည်းပဲအတူတူပဲဒီမှာတစ်ခုထပ်ပြီးရှိတာကဒီမဲ့ text တွေရှိတယ်နော်ရှိတာကိုကနည်းနည်းလေးကြဲကြဲတောင်းနေတယ် order လေးနဲ့ right arrow နဲ့ကိုကကျဲပေးလို့ရတယ်သူ့ထဲမှာလည်းပဲကျဲပေးထားတယ်နော်ဟုတ်ပြီနော် okay ဒီ name ဆိုတဲ့ဟာလေးကသူကဒီ font လေးဟုတ်ပြီနော် great iPhone လေးနဲ့တွားပေးလို့ရတယ်ပြီးတော့ပြီဆိုသူ့ရဲ့အောက်ကလည်းပဲ yo text ပဲပြီးတော့ဒီအောက်ကဟာလေးကကျတော့သူကအရန်လွယ်တယ်နော်သူကဒီမဲ့ text box လေးသူနဲ့တူညီတဲ့ text box လေးတစ်ခုဆွဲလိုက်တယ်နဲ့သူက auto text လေးတွေဝင်သွားလိမ့်မယ်ဒီမှာ font size ကအရန်ကြီးနေလို့ကိုက font size သေးပေးလိုက်ရင်ရတယ်သူထဲမှာစာလေးတွေဝင်လာလိမ့်မယ်ဟုတ်ပြီနော်ပုံမှန် font size သွားပြီးပြင်ပေးလိုက်ဒါဆိုရင် auto စာတွေဝင်လိမ့်မယ်ကြိုက်တဲ့ color သွားချိန်ပေးရတယ်အဲ့ပုံစံသုံးပေးလို့ရတယ်စံနာလေးကြည့်ပဲနော်ပြီးတော့ပြီဆိုရင်နောက်တစ်ခုရှိတာကဒီမှာဒီ date ကလည်းပဲသူကဘာလုပ်ပေးလို့ရလဲဆိုတော့ rectangle လေးနဲ့ကိုက line လေးတားလိုက်အောက်ထဲမှာကိုကဒီမှာ date ဆိုပြီးတော့မှစာလေးတစ်ခုရေးလိုက်ပါနော်ပြီးတော့ဆိုတော့မှဒီ layer လေးနှစ်ခုကိုသွားပြီးတဲ့အချိန်မှာကိုက select မှတ်လိုက် select မှတ်ပြီးတော့မှဒီဘက်ထဲကို order လေးနဲ့ copy ပွားလာလိုက်ဒါဆိုရင်ဒီပုံစံသဘောတရားကရပြီဒါဆိုရင်ဒါ text အပိုင်းကဒီလောက်ပဲဘာမှအခက်ကြီးမဟုတ်ဘူး okay အဲ့တော့နောက်တစ်ခုထပ်ပြီးသွားရအောင်